PC Guide မြန်မာ channel ကိုကျေးဇူးပြု၍ subscribe လုပ်ဖို့မမေ့ပါနဲ့ Ubuntu ကို PC desktop ပေါ်မှာ install လုပ်ဖို့ဆိုရင်ကျွန်တော်တို့ Ubuntu ရဲ့ ISO image ရဲ့ပြီးရင် USB drive ရဲ့ minimum 8GB လောက်ကတော့လိုတာပေါ့နော်ပြီးရင်ကျွန်တော်တို့အဲ့ဒီ USB disk ကို bootable stick လုပ်ဖို့ Rufus ဖြစ်ဖြစ် pendrive ဖြစ်ဖြစ် tool တစ်ခုလိုပါလိမ့်မယ်ပထမဆုံးအနေနဲ့ Chrome browser ကို open လုပ်မယ်လုပ်ပြီးပြီဆိုရင်ကျွန်တော်တို့ Ubuntu download ဆိုရင်မှရေးမယ်ပထမဆုံးလာတဲ့ web ကို click ပေးမယ်ဒီနေရာမှာ download Ubuntu desktop ဆိုတဲ့ဟာကိုနှိပ်မယ်နှိပ်ပြီးပြီဒီမှာ download ကိုတစ်ချက်နှိပ်မယ်ပြီးရင်ဒီမှာ download ကိုနှိပ်မယ်ဒီမှာသူက download dialog box လေးကြာလာပြီဖြစ်ပါတယ်သူက 3GB something ရှိပါတယ်အဲ့ဒါကိုကျွန်တော်တို့ start download လုပ်မယ်ကျွန်တော် already download လုပ်ထားတော့ကျွန်တော်ကဒါကို cancel လုပ်ပါမယ်လူချင်းမင်းတို့ကတော့အပြည့် download လုပ်ရမှာဖြစ်ပါတယ်နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ Rufus ကို download လုပ်မှာဖြစ်ပါတယ် browser တစ်ခုခုမှာ Rufus download ဆိုပြီးမှရေးလိုက်မယ်ရေးပြီးရင်ကျွန်တော်တို့ဒီပထမဆုံးလာတဲ့ web ကို click လုပ်မယ်အဲ့ဒီ web ကို click လုပ်ပြီးပြီဆိုရင်ကျွန်တော်တို့အောက်ဆုံးကိုဆင်းမယ်ဆင်းပြီးရင်ကျွန်တော်တို့ latest version ကို click လုပ်မယ် click လုပ်ပြီးရင်ကျွန်တော်တို့ start download ကိုနှိပ်မယ်ကျွန်တော်ကတော့ download လုပ်ထားတော့ဒါကိုလည်း cancel လုပ်ပါမယ်ပြီးရင်ကျွန်တော်တို့အဲ့ Rufus ကိုအသုံးပြုပြီးမှကျွန်တော်တို့ USB bootable disk လုပ်မှာဖြစ်ပါတယ်အဲ့အတွက်ကို system မှာ USB ထည့်ထားတာဖြစ်ရမယ်ပြီးရင်ကျွန်တော်တို့ခုန download လုပ်တဲ့ ISO file ကို select လုပ်မယ် Ubuntu ရဲ့ ISO file ကိုပြီးရင်ကျွန်တော်တို့ open ကိုနှိပ်မယ်ပြီးရင် MBR GPT ကြိုက်တာရွေးပေါ့နော် start ကိုနှိပ်မယ်သူကဒီမှာ format လုပ်ဖို့ပြောတဲ့အတွက် yes ကိုနှိပ်မယ်ဒါလည်း yes ကိုနှိပ်မယ်အခုဆိုရင် bootable disk starting လုပ်နေပြီဖြစ်ပါတယ်ဒီနေရာမှာကျွန်တော်ဗီဒီယိုကို skip လုပ်လိုက်ပါမယ်ဘာလို့ဆိုရင်ကျွန်တော်တို့အချိန်အများကြီးကြာမှာဆိုလို့ပါအနည်းဆုံးနာရီဝက်လောက်တော့အချိန်ပေးရပါတယ်ပြီးရင် BIOS setting ထဲကိုဝင်မယ် BIOS setting ထဲကိုဝင်ပြီးမှ Intel virtualization technology ကို disable လုပ်မယ်disable လုပ်ပြီးပြီဆိုရင်ကျွန်တော်တို့ system ကို restart လုပ်ရမှာဖြစ်ပါတယ် restart လုပ်ပြီးမှကျွန်တော်တို့ဒီ boot device menu ကိုကျွန်တော်တို့တွားရမှာဖြစ်ပါတယ် boot device menu ကိုတွားပြီးပြီဆိုရင်ကျွန်တော်တို့ဒီ USB device ကိုရွေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ UEFI Kingston Traveler နာမည်ဖြစ်တဲ့အတွက်အဲ့ဒါကိုရွေးမယ်ပြီးရင်ဒီပထမဆုံးဟာကို enter ခေါက်ရမယ်အခုဆိုရင် Ubuntu OS ကို start loading လုပ်နေပြီဖြစ်ပါတယ်အဲ့ဒီအတွက်ကိုကျွန်တော်တို့ဒီမှာ try လုပ်လို့လည်းရတယ် install လုပ်လို့ရတယ်ကျွန်တော်တို့ကတော့လောလောဆယ် install ပဲလုပ်မှာဖြစ်ပါတယ်အင်္ဂလိပ်ကိုရွေးမယ် continue ရွေးမယ် normal installation ကိုရွေးမယ် continue disk ကိုအကုန်လုံး format လုပ်ဖို့အတွက်ကျွန်တော်တို့ continue ကိုပြန်နှိပ်မယ်ဒီမှာသူက time zone ကိုရွေးခိုင်းပါတယ်ကျွန်တော်တို့တစ်ခုခု time zone ကိုရွေးလို့ရပါတယ်ဘယ်ဟာပဲဖြစ်ဖြစ်ကျွန်တော်တို့ဒီမှာနာမည်ကတော့ပေးရမှာဖြစ်ပါတယ်အဲအကြောင်းကျွန်တော်တို့နာမည်ပေးမှာဖြစ်ပါတယ် password လည်းကျွန်တော်တို့ပေးရမှာပဲဖြစ်ပါတယ် continue ကိုနှိပ်မယ် Ubuntu OS installation process start ဖြစ်သွားပြီပဲဖြစ်ပါတယ်ဒီနေရာမှာအချိန်ကတော့အနည်းဆုံးနိုင်ဝက်လောက်တော့ပေးရမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့ install လုပ်ပြီးပြီ restart လုပ်လို့ရတယ် USB device ကိုကျွန်တော်တို့ system ကနေ take out လုပ်လို့ရပါတယ်အခုကျွန်တော်တို့ပေးထားတဲ့ password ကိုနှိပ်မယ်နှိပ်ပြီးရင် enter ခေါက်မယ် enter ခေါက်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာ Ubuntu OS ကို install လုပ်ပြီးပြီပဲဖြစ်ပါတယ်လူကြီးမင်းတို့အတွက်ဒီဗီဒီယိုအထောက်အကူဖြစ်တယ်ဆိုရင်တော့ကျွန်တော်တို့ channel ကို like subscribe share လုပ်ဖို့မမေ့ပါနဲ့အားလုံးပဲကျေးဇူးတင်ပါတယ်ဗီဒီယိုနောက်တစ်ခုမှာပြန်လည်ဆုံကြရအောင်နော်